ကဲအားလုံးပဲ YouTube မှာရှိကြတဲ့ဒုတိယဝါဒနာရှင်ညီကောင်မတွေအားလုံးပဲမင်္ဂလာပါလို့ကျွန်တော်တင်ထားစောင်းပါတယ်နှုတ်ခွန်းဆက်တာပါတယ်ဗျကဲညီကောင်မတွေကျွန်တော်တို့နော်ပြီးခဲ့တဲ့ပွဲမှာကျွန်တော်တို့တွေကတောက်ကြနေချင်းနေဒီမှာကျွန်တော်တို့82ဆိုကြာခဲ့တဲ့အတွက်ယခုလာမယ့်အင်္ဂါနေ့နော်ကျွန်တော်တို့14ရက်10လ2024ရက်နေ့စပြီးတော့15 16 18ရက်နေ့ထိကိုကျွန်တော်တို့တွေကဟုတ်လား14 15 16 18ဆိုတဲ့၄ရက်တာကာလအတွင်းမှာနော်ကျွန်တော်တို့တွေကလိုက်ကြပေးရမယ်ပရိတ်နော်82ကြာလို့ကျွန်တော်တို့တွေကလာမယ့်ပွဲမှာကျွန်တော်တို့၄ချိန်တွေမှာဘာပရိတ်ကြမယ်ဘာပရိတ်အဲ့ပရိတ်ကိုကျွန်တော်တို့တွေကဘာနဲ့ကတ်ထိုးရမယ်ဆိုတော့ညီကောင်မတွေအားလုံးကျွန်တော်ကမျှဝေပေးရမယ်ထားကြမလို့ကျွန်တော်ညီကောင်မတွေအားလုံးကကျွန်တော်ရဲ့ live video file လေးကိုကျွန်တော်ရဲ့ video file လေးကိုတွေ့ရင် like လက်မလေးတွေပေးပါ share လေးတွေပေးပါကျွန်တော်ရဲ့ YouTube channel လေးကို subscribe ခေါင်းလောင်းလေးနှိပ်ပြီးတော့အများအားစောင့်ကြည့်ပေးပါနော်ဒုတိယဝါဒနာပါတဲ့ညီကောင်မတွေအားလုံးပဲအမှားမှန်လက်သက်ခံနိုင်တယ်ဆိုလို့ရှိရင်ညီကောင်မတွေဟုတ်ပြီလားအကျိုးများများလေးရကြမှာဆိုတဲ့ညီကောင်မတွေအားလုံးကျွန်တော် YouTube channel လေးကို subscribe ခေါင်းလောင်းလေးနှိပ်ပြီးတော့ဟုတ်ပြီလားနော် like လက်မအသေးလေးတွေပေးပြီးတော့ share အားလေးနဲ့ကူညီပေးကြပါလို့မေတ္တာရက်ခံပါဗျကဲဒါဆိုကျွန်တော်တစ်ချက်ကြည့်ရအောင်ဒါကတော့ဒီ calendar ကတော့ဒါတော့ကျွန်တော်တို့ကတောက်ကြနေချင်းနေ့တိုင်းမှာ82ကြားခဲ့ရင်နောက်တစ်ပွဲမှာဘာရကြားတယ်ဆိုတော့ကျွန်တော်ကညှောက်ပေးပါကဲဒါဆိုကျွန်တော်ဒါလေးကိုတစ်ချက်ကြည့်ရအောင်သူကဒီမှာ82ဆိုပြီးတော့ကြား82ဆိုပြီးကြားလို့တဲ့နောက်တစ်ပွဲမှာကျွန်တော်တို့တွေကဘာဆိုပြီးကြားလဲဆိုလို့ရှိရင်ကျွန်တော်တို့တွေက9-3 ည break ကိုကျွန်တော်တို့တွေက1-9-3 ည break ဆိုပြီးကြားတယ်နော်နောက်တစ်ပွဲမှာလည်းကျွန်တော်တို့တွေနောက်ဥမှာလည်းကျွန်တော်တို့တောက်ကြနေချင်းနေ့မှာ82ဆိုပြီးကျွန်တော်တို့တွေကကြားလို့သူ့ရဲ့နောက်တစ်ပွဲမှာကျွန်တော်တို့တွေက9-3 ည break ဆိုတာကိုတဲ့ကျွန်တော်တို့တွေကဘယ်လိုကြားပေးပါလဲ46 3 ည break 96 5 break ဆိုကျွန်တော်တို့တွေကလိုက်ကြပေးသွားတယ်เนาะကျွန်တော်ညီကောင်တို့အားလုံးပဲမြင်အောင်ကြည့်ပါနောက်တစ်ပွဲမှာလည်းကျွန်တော်တို့တွေက82ဟုတ်ပြီလားဆိုပြီးတော့တောက်ကြနေချင်းနေမှာ82ဆိုပြီးကြားရတယ်နောက်တစ်ပွဲမှာကျွန်တော်တို့တွေက9-3 ည break ဆိုတာကိုလည်းကျွန်တော်တို့တွေက41 5 break ဆိုပြီးတော့ကျွန်တော်တို့တွေကလိုက်ပြီးတော့ကြပေးသွားတယ်အဲဆိုတစ်ပွဲနှစ်ပွဲမှာကြပေးရတယ်နောက်တစ်ခါကျွန်တော်တို့တွေကထပ်ကြည့်မယ်ဆိုလို့ရှိရင်တစ်ပွဲနှစ်ပွဲပြီးတော့ကျွန်တော်တို့တွေနောက်မှကျွန်တော်တို့ထပ်ကြည့်မယ်ခါကြလို့ရှိရင်လည်းထပ်ထုံးနီး၎င်းပါပဲသူ့ရဲ့ကြာဝင်ညာတွေက82ဟုတ်လား3 ည break ဆိုကြာပြီးတော့ねနောက်ပွဲမှာကျွန်တော်တို့တွေကြာတာ41 5 break ဆိုကြာတယ်3 ည 5 break ဆိုကျွန်တော်တို့တွေကလိုက်ကြတယ်အဲ့တော့ခါကျွန်တော်တို့တွေက82 3 ည break လို့ကြာတာね3 ည 3 ည 3 ည break နော်3 ည 3 ည 3 ည break ဆိုကျွန်တော်တို့တွေက3 ည break 96 5 break ဆိုကျွန်တော်တို့တွေကလိုက်ကြပြီတယ်အဲ့တော့ခါကျွန်တော်တို့ကတောက်ကြနေညနေခင်းမှာ82 3 ည break လို့ကြာထားတဲ့ခါမှာနောက်ပွဲမှာကျွန်တော်တို့လိုက်ကြပြီတာဒီ9 3 ည 5 break ဆိုပြီးကြာတယ်ကျွန်တော်တို့ဒီ82 3 ည break ဆိုကျွန်တော်တို့ကလိုက်ကြပြီတယ်တစ်ပွဲနှစ်ပွဲသုံးပွဲပဲသူကလိုက်ကြပြီတော့နောက်တစ်ခါကျွန်တော်တို့တွေကထပ်ကြည့်မယ်ဆိုလို့ရှိရင်တဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့တွေကဘလို့ထပ်ပြီးတော့တွေ့တယ်ဆိုလို့ရှိရင်ထုံးနီး၎င်းမဲ့သူ့ရဲ့ထပ်ကြပြီတဲ့82 3 ည break လို့ကြာထားတာနဲ့တဲ့နောက်ပွဲမှာကျွန်တော်တို့ဒီ slide ကြပေးရမှာ46 3 ည break ဆိုကျွန်တော်တို့ကလိုက်ကြပေးတယ်82 3 ည break ဆိုလိုက်ကြတယ်30 32 5 break ဆိုကျွန်တော်တို့ကလိုက်ကြတယ်နောက်တော့က82 3 ည break လို့တောက်ကြနေညနေမှာကြပေးသွားတဲ့အတွက်တဲ့သူကနောက်တစ်ပွဲမှာသူက69 5 break ဟုတ်ပြီလားနော်82 3 ည break ဆိုကျွန်တော်တို့တွေကလိုက်ကြပေးသွားတယ်ဒါဆိုရင်တော့တောက်ကြနေညနေခင်းမှာကျွန်တော်တို့82 3 ည break လို့ကြားထားတဲ့အတွက်ဒီမှာကျွန်တော်တို့ကတနင်္လာတောက်ကြဖောင်းပွဲခံတဲ့ဖောင်းပွဲ2ရက်တင်းမှာတော့သူက88 5 break ဆိုပြီးတော့9 3 ည break က5 break ဆိုပြီးလိုက်ကြပေးတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့တွေကဒီမှာကျွန်တော်တို့တွေကြည့်ရမှာဆိုလို့ရှိရင်ပြီးခဲ့တဲ့ပွဲကကျွန်တော်တို့ကဟုတ်လားတောက်ကြနေညနေသေးမှာတောက်ကြနေညနေခင်းမှာကျွန်တော်တို့တွေက82 3 ည break ဆိုပြီးရိုက်သွားတယ်ကျွန်တော်တို့တွေကဒီပွဲမှာကျွန်တော်တို့တွေကမဖြစ်မနေလိုက်ပြီးတော့ကင်ဆော့မှာ9 3 ည break နော်ကျွန်တော်ကိုယ်မားတွေအားလုံးပဲနားလေလို့သဘောပေါက်လိမ့်မယ်လို့ထင်ပါတယ်ကျွန်တော်ညီကောင်မတွေအားလုံးကိုကျွန်တော်ကဒါမျှဝေပေးခြင်းဖြစ်ပါတယ်ဒါဆိုလို့ရှိရင်နော်မေးတဲ့ညီကောင်မတွေကလိုက်ပြီးတော့မှတ်ထားမယ်ကျွန်တော်တို့ဒီ9 3 ည break နော်9 3 ည break ကိုကျွန်တော်ညီကောင်မတွေကဒါလေးကိုမေးတဲ့ရင်စာရွက်ကလေးနဲ့ဘောပလီနဲ့ချပြီးတော့ရေးထားပါကျွန်တော်တို့14ရက်15ရက်16ရက်18ရက်4ရက်8ချိန်အတွင်းမှာ9 3 ည break ကမဖြစ်မနေဟုတ်ပြီလားအဖြစ်မနေကိုဆင်းပါမယ်ဒါကြောင့်ကျွန်တော်ညီကိုမောင်မတွေက9 3 ည break ကိုလက်ကင်ပြီးတော့ထားပြီးတော့စော့ပါနောက်တစ်ခါကျွန်တော်တစ်ခုထပ်ပြချင်တာကဘာတွေ့လဲဆိုတော့ကျွန်တော်တို့ကဒီကနော်82ဆိုပြီးကြားရတာနဲ့တဲ့သူကဒီမှာကျွန်တော်တို့တွေက8နှစ်တည်တစ်ချိန်ပြန်ဆင်းရမယ်ဒီမှာကျွန်တော်တို့က82လို့ကြားရတာနဲ့သူကဒီမှာလी82တည်82တည်ကျွန်တော်တို့ကလိုက်ပြီးတော့ဆင်းထားပေးတယ်နောက်တစ်ခါကျွန်တော်တို့ကဒီမှာထပ်ကြည့်မယ်80နော်ဒီမှာကျွန်တော်တို့ထပ်ကြည့်မယ်82လို့ကြားတယ်ဒီမှာကျွန်တော်တို့လည်း82ဆိုကျွန်တော်တို့လိုက်ဆင်းထားတယ်နော်ကျွန်တော်ကိုယ်ဒီမှာမြင်အောင်ကြည့်ပါတွေးအောင်ကြည့်ပါနော်ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာတစ်ခါထပ်ကြည့်မယ်ဒီမှာ82ဆိုပြီးကြားတာတဲ့
နောက်ပွဲမှာကျွန်တော်တို့တွေက82ဆိုကျွန်တော်တို့လိုက်ကြပေးတာလေနော်ကျွန်တော်ကိုယ်တွေမားတွေကျွန်တော်ကိုမားတွေအတွက်ကိုကျွန်တော်ကမျှဝေပေးခြင်းဖြစ်ပါတယ်ဒီမှာလည်းကျွန်တော်တို့ကဒီမှာလည်းကျွန်တော်တို့တွေက82ဆိုပြီးကြားထားတဲ့အတွက်နောက်ပွဲမှာကျွန်တော်တို့ဒီ82ဆိုကျွန်တော်တို့ကလိုက်ကြတာလေအားကြောင့်မလို့ကျွန်တော်ကိုယ်တွေမားတွေအားလုံးကကျွန်တော်ကိုယ်တွေအမားတွေအားလုံးကိုကျွန်တော်ကမျှဝေပေးခြင်းဖြစ်ပါတယ်နော်ကျွန်တော်တို့ဒီ live ဆောရမယ့်ကဏ္ဍဒီကျွန်တော်တို့ဒီ live ဆောရမယ့်ကဏ္ဍဒီနော်ကျွန်တော်တို့ဒီ9 3ညပရိတ်9 3ညပရိတ်ကိုကင်ဆော့ပါနော်နောက်ပြီးသွားတဲ့အခါမှာကျွန်တော်တို့ဒီ82ဆိုတဲ့ကဏ္ဍဒီတပတ်စာမွေးကဏ္ဍဖြစ်ပါတယ်နော်အားလုံးအမြင်နဲ့တွေ့ရဆိုရင်ကျွန်တော်ကိုရီမတွေကကျွန်တော်ကူပြပေးပါတယ်တောက်ကြနေညနေမှာ82ကြာလို့နောက်ပွဲမှာဟုတ်လား9 3ညပရိတ်လိုက်မယ်82ဆိုတဲ့ကဏ္ဍကိုကျွန်တော်တို့ပြန်ကင်ပြီးဆော့မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ညီကောင်တွေအထူးမွေးကဏ္ဍအနေနဲ့82တကွက်ကိုလာမယ့်ပွဲမှာပြန်ပြီးတော့ထိုးပါ9 3ညပရိတ်ကိုအထူးဂရုစိုက်ပြီးတော့ဆော့ပါကျွန်တော်အော်ပြီလားနှိမ့်တိုက်ကဏ္ဍလေးတွေနှိမ့်တိုက်ပတ်တီးလေးတွေနှိမ့်တိုက်ပရိတ်လေးတွေကိုကျွန်တော်ဒီ YouTube channel ရနေပြီးတော့ live လွှင့်လို့ရတာနဲ့ကျွန်တော်တိုင်းပြီးလွှင့်ပေးမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်အကိုတွေမတွေအားလုံးကကျွန်တော်ကို YouTube channel လေးကို live လွှင့်လို့ရအောင် subscribe ခေါင်းလောင်းလေးနှိပ်ပြီးတော့ဝင်ရပေးကြပါလို့မြတ်တာရက်ခတ်ပါတယ်9 3ည break တပတ်လုံးကင်ဆော့ပါ82မွေးကနန်းအထူးကင်ဆော့ပါကဲအားလုံးပဲ good night ပါဗျ